الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الإنسان ما غرك بربك الكريم صدق الله العظيم اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك يوم القيامة لذات مسلم ترودين بونكم يا السلام عليكم ورحمة الله وبركاته إيصالي ثواب أچاو چنورو ليلاني بارے استغفاري أكانغا نابشده استغفار سودي ما نميو نساشي ده كنا لومي دوالو استغفار لو داشي دلو عبادت یہ تاویم مچیرے انینے لوشمیتا نوباما استغفار لو داگولے چووینے لوٹین بیاتھا اوبما لوٹیا گناہ لو دے اریتو گو استغفار پھدے دارو دبو پاؤ خادلی چاہیں نماز پھلائی دے نرکات پھپیوائیں لوشمیتا نوباما استغفار لو دے سیائی نے میشی دے نماز پیرائیں الحمدللہ دجائی استغفراللہ دجائی پھلائیں الحمدللہ دجائی استغفراللہ تون جائی لو پھلائیں اللہ سوئی گناہ پیورے ٹائم میں او اللہ چنرو پھلائی دے نماز تیما آنے جدی میائی پارے ما عبدناک حق عبادتی کا ما عرفناک حق معرفتی کا شمیہ عبادت یہ تاوینگولے چنرو گاگانا مچیو الو بے معرفت یہ تاوینگولے چنرو مچیو اری تو جاؤں چنرو استغفار لو بارے اری استغفار ہا اطاعت ما یونے مولی پھٹے تو جاؤں استغفار لو دا پلو چھے نیمیوں نے بیچی چی چنرو شم اللہ عظمت محبت نکولوں شینیا ناولے استغفار یہ چوچے زوری میائی لاشی ہے اچھا نچھا گودنے دری تھا منی اچھا تو ٹیم بیا گرے اللہ کریم کریمیت یہ شان عالمگیر بھئی کھلیلیو یہ رحمان پچھاروں میں چھیما کھلیا باتگا پیو والے بھئی چنو لجی نفا لون کائنارے لنیو کائنائے نو چنو ممیو بوسرا چنو یہ رحمان منی بوسرا چنو گو چنو لون جونے بھئی لنیولی نے چنو ٹھی دھارے سرو چنو بلوما یرے ما منی نائمو بھئی لک کائنارے ہوا لنفا لونگو بھئی کائنارے سرو چنو بلولو یرے ما میوم لے اگلو فراست نے پھیلائی دے تو جاؤ بھئی ہاں چچے میں تو پھینی آپی بیرو بھئی یہ تاونگو شیسا بیرو تھانساؤ نے یہ چھنگاؤ نی دا شیدے تو جاؤ اگلو تو پیلائی دے اللہ شمیہ چنورو کو رحمت نے لوان چونارے سوئیں چنورو اری اللہ نے باجاں وی دوارا لے چنورو اری اللہ نے مویا پلاو بے گناہ لومی دعا بازی اری اللہ نے چنورو موی وایا اللہ لی تچھا دری تھا ہمیں استغفار کو عظمت نے لے پھایا ہمیں محبت نے لے پھایا استغفار کو عظمت نے لائے عظمت انشاءاللہ نیا چاہیں گونڈورے ما جامعہ ہاشمیہ ما لالی میں العظیمو اری گونڈورے ما پارے عظمت اللہ کا میمی عظمت نے پینگو شی بیداوے پینگو اٹی پھر بیداوے اللہ کا بدو جاؤ ما چیچے را محبو اللہ ذات کو آکو بیرو اری اللہ تمت ہارے چھیمی نارے کلماری کو سبحان ربی العظیم نو بارو الو کلمارو بارو چاؤں کامی چنورو کا چیچے وارا چنورو کو اللہ کا اشرف المخلوقات سو بیرو چنورو کو سنانی پیلائی دا اما اللہ کا بدو یہ ما قومو کودو عمل عبادت یہ آکو رے سلام شیو لوامو رے سلام لوانے سلام شیو بدو کو ما ملوان عبادت ملوین لے بے اللہ کا عظمت شی بیدا بے الو بے گناری میاو میازو لونی لے بے اللہ عظمت ما نازی لاؤ ما نیدوارے سلام شیو انشاءاللہ نیا چاہیں چنو شیم بیا باتیں بیالے سوئیں حضرت شیخ الحدیث صاحب مولانا زکریہ صاحب نور اللہ مرکدو
Talim sao ye de sia Saya channel ye timbia de ya karimu Saya now son chema Tatwa me chenima Ya karimu go Myang la pali shi de Allah Channel le Tai done Nasalina ima Tamini tasakama Istighfar tauba ne Channel mahuya Myolinja di time Myai de chai Adi myai de Myanama pulayame Myai machalu shi Ngu matai Ngu re yogo pandiyame Hazrat Sa'ad bin Abi Waqqas Radiyallahu ta'ala anhu Saga tolo chiche Islam matadiyat Musalman fikere sahabilu le lashi Batin biya le sui Ana awwalu man ramas sahma fi sabilillahi Chalo Patama Musalman Allah lama Chano Gulu miya pido Taman Meri sallallahu ta'ala alayhi wa sallam Ga chano gu dua pide de Allahumma saddid sahmahu wajib da'watahu Wallah Tu pilai de miya ga Amyere mambazi Amyere Tu e chainare Badu tu chainale Adi target Amyere mani bazi Beroma mama bazi ne subiro Miya pilai de ha malwe bazi ne Subiro Ailo be tu e duari gule la kabullo bahalu Pyo biro Adi Sa'ad bin Abi Waqqas radiyallahu ta'ala nuga Balauti Simye le sui Tamando tu ne patabi pyo ke zagalonga Mishkat ma le shide Asma'i rijaliye apaima Diusa la shide Irmi ya Sa'ad O Sa'ad miyapi Fidaka abi wa ummi sura zagalongo Taman Meri sallallahu ta'ala alayhi wa sallam Tu tuwa tongel Alu tongji api Chanaruka agulo Tamando e mibadi Da Sa'ad radiyallahu anhu tapu biro Sa'ad radiyallahu ta'ala nuga Tamando e miba tapu biro Mien noare luro matiya Da tamando tu Kumpe biro tong lai de zagalo Dini ama Sahabi na pagu gulu myo Tamando ali zagalong tongge de lu la shide Zubair radiyallahu ta'ala ne patta biro le La shide Turuga ashrai mubashara de ya Bokuri pide Alo Mishkat jama gulu Ibn Majah jama Abu Zuhud dema Tonga sakku samina Anima tembiare Ibku fa illam tabaku fatabakau Nguame Mangu talu shi Miena gu pandi yuame Ngure miena u pandi yuame Ngure miena u pandi yuame de Alube mishkati hadis tabu malare Sahabata wa kariga Tamando nama shini de chema Sahabi da baga lammi lai de Man najah Ya Rasulullah Lumyaw muga beniyama yamle Belu yamle Lumyaw kwen Najah Chanalu lumyaw mu bero yamle Ay chema Taman Meri sallallahu ta'ala alayhi wa sallam Ga hadis to timbiyare Amlik alayka lisanaka Di bai liu tain lai baare Di bazagu tain lai baare Dine Chanalu Masuzan malila bene Sagama pyote masu bene Masu ta bene Tama luro thabaro Dage siya damari u chanalu sogani jare Chanalu ko jahannam ko pandira ne tutube Chanalu akewe siya damari u takhul dasaw Chanalu pyo diya shi Tulu ne appointment yuame Yubiro adab ne tulu ne chanalu discuss laute ne Agulo myo Da chanalu sogamo gari ro da malaute mu Achong lo timbya lai da Amlik alayka lisanaka Tamando pyo de lumyaw mu lo jin Basak ko tain Shao tain Mahou de zagari Tumyaw dukha pi de zagari Di nauka ni matong ne Di nauka ni amyenan tumyaw Dukha pi me amuyari matong ne Thoni lagaw me Di nausha poma Malikana hak Ko Allah pira de Aito ready Api wa shi de chano luma Chano no chano pain ne chano tain lu ya Dame ma tain Dine chano lu ma tain Ma lâu nai ne lâu di nao ko shao line Lâu nai ne lâu ko chano lu ma lâu Ano pyo ma Haya ga Shaka be niyari ma shi tin le zo Chano lu mi wa bi Ma shi tin ne niyari ma Shaku lai sha ne
ဟာရှက်စရာကြီးဒီကုနာမလို့ရင်ဘာပြောမလဲလှုပ်လိုက်မယ်နောက်မှတော့ပါလှုပ်လိုက်မယ်အဲ့လိုမျိုးတွေဒါကျွန်တော်တို့ရဲ့အစင်းမဲ့ဒါနူဇူလ်ရဲ့လက္ခဏာတွေကျွန်တော်တို့ရဲ့ဒါတိုးတက်တဲ့လက္ခဏာတွေမဟုတ်ဘူးတနည်းတခြားကျွန်တော်တို့ကအစင်တန်းနေနှိမ့်လာတယ်ကိုပြုပြင်လာရမယ်လေးစားနဲ့နေရမယ်ချင်းလေးစားရမယ် respect ပေးရမယ်အဲ့ဒါလေးတွေသတိထားရှေ့လူရှေ့ရောက်ရင်အတန်းနိုင်ဆုံးဗဇက်ကိုပိတ်ထားတန်းနိုင်ဆုံးဗဇက်ကိုပိတ်ထားရမယ်အီမာမ်မာလီကရာမတူလာလေးလောက်ကျွန်တော်တို့ကြီးကျယ်တာမှမဟုတ်တာခွန်40မင်းတခုံးမဲ့ဖြည့်တယ်39ချိန်ဗဇက်ပိတ်ထားတယ်ဆိုရင်စဉ်းစားလိုက်ကျွန်တော်တို့ကဘာအဆင်းရှိလို့လဲဝလျဆာကဘိတုကအိမ်မှာအခုလိုပဲနေတဲ့အကျင့်ကိုလုပ်ပါအလုံးမရှိအိမ်ကနေမထွက်ပါနဲ့မျိုးသမီးတွေကတော့ဒီလိုလဲအလုံးမရှိအိမ်ကနေမထွက်ရအောင်ကုရ်အာန်ကတားတာတယ်မျိုးသားတွေကိုလည်းအလုံးရှိတဲ့အချိန်အလုံးလုံးပြင်မှာပလီသွားပြီးဂျမတ်နဲ့နမတ်ဖတ်ပြီးွားရင်ကောင်းတဲ့သူတော်စင်တွေထိုင်ဝိုင်းမှာထိုင်မာဟော်ကိုသွားလာလန်းကိုထွက်ပြီးွားရင်ကိုယ့်ရင်ကိုပြန်လာလိုက်အပူအလုပ်တွေမလုပ်ရဘူးလို့ဒီနေရာမှာကျွန်တော်တို့ကိုတင်ပြထားတဲ့မူလာလီကာရီယာမတူလာလီကဒီဟာဒီစ်ရဲ့أملك عليك لسانك وليسعك بيتك definition ပြန်လုပ်ပြတယ်မူလာလီကာရီရာမတူလာလီကအမေရိကန်အတွဲကိုစာမျက်နှာ150မှာအခုလိုစာသားတွေရေးထားတယ်ဟာဒါဇမန်ုစကူတ်ဝမူလာဇမတ်လ်ဘူယူတ်ဝလ်ကနာအတ်ဘလ်ကူတ်hatta yamut ဒီအချိန်နေဆိုတာကကျွန်တော်အရင်လဲပြောဘူးတယ်မနေ့ကကယာမတ်နေ့ကျရင်ဇမန်ဆိုတဲ့ကျွန်တော်တို့ရဲ့အချိန်ကာလတွေလည်းတက်တည်ထူလိုက်မယ်လက်ထံတော့ပါသူပဲထိုင်ဝိုင်းနေမှာထိုင်ခဲ့တယ်ဘာတွေလုပ်ခဲ့လဲဆိုတာနဲ့ပတ်သက်ပြီးတက်တည်ထူခဲ့တယ်အဲကြောင့်ဘယ်ထိုင်ဝိုင်းမှာဂုဏဖြစ်သွားပြီတဲ့ချက်ချင်းပဲအဲ့ဒီဂုဏကနေစတစ်ဖာပတ်ပြီးအဲ့ဒီထိုင်ဝိုင်းမှာဖြစ်နိုင်ရင်တီလာဝတ်နည်းနည်းလုပ်လိုက်ဖြစ်နိုင်ရင်ဇီကီနည်းနည်းလုပ်လိုက်ကောင်းတဲ့အလုပ်ကိုအဲ့ဒီနေရာမှာပြန်လုပ်လိုက်အသက်တည်မထားနဲ့အဲ့ဒီနေရာကိုလူကိုလည်းတက်တည်မထားနဲ့လူရှိသူရှိမှဘယ်တော့မှဂုဏမလုပ်နဲ့အရန်လှုပ်ချင်လာပြီဆိုရင်ဝေးကိုထွက်သွားလိုက်တယောက်တည်းရှိတဲ့အချိန်မှာမတိမတာလေးလှုပ်လိုက်အဲ့ဒါကဂုဏရဲ့ဒါအရေးစွန့်ပြီးဂုဏကိုဘယ်တော့မှမလုပ်အောင်မှတ်ထားအဲ့တော့ဂုဏကတော့ဘယ်အချိန်မျိုးမှမလုပ်အောင်လုံးမိသွားပြီဆိုရင်လေကိုကတိုးတိတ်ပဲလုံးမိသွားလူရှိသူရှိမှအရေးစွန့်ပြီးတော့ဂုဏကိုဂုဏမှမတိပဲနဲ့အသိရဲပြီးမလုပ်အောင်ဒါတွေကတကယ်အလာမနစ်တက်တဲ့လူတွေလှုပ်တဲ့အလုပ်တွေဖြစ်တယ်အဲ့တော့ဒီနေရာမှာဆရာကြီးကဗာတင်ပြလဲဆိုရင်ကျွန်တော်တို့ကိုလာပေးထားတဲ့အချိန်ကာလဒီဒါက silent ဖြစ်တယ်တဲ့တိတ်နေရမယ်အချိန်နေဖြစ်တယ် तू ကိုယ်တိုင်လည်းပဲဒါ silent အဲ့တော့အိမ်မှာကျွန်တော်တို့ကလုံးဝကတ်နေရမယ်အိမ်မှာကတ်နေရမယ်လိုအပ်တဲ့လောက်ရိုဇီရိတ်ခါကိုရှားပါဝလ်ကနာတူဘီလ်ကူတီကနာတ်ရောင်ရဲ့တိမ့်တိမ်မှုနဲ့အခုလိုရိုဇီရိတ်ခါကိုလိုအပ်တဲ့လောက်ရှားမယ်ပြီးွားလို့ရှိရင်ကျွန်တော်တို့ကနောက်ဆုံးမှာတမန်တော်ဆလ္လာလဟ်တအာလာအလိုင်ဝါဆလမ်ရဲ့ဟဒီစ်ပေါ်မှာလဲနောက်ဆုံးဟဒီစ်ပေါ်မှာလဲအမလုံးမယ်ဝဘကီအလာခတီအတီကာဂုနာရီကိုစဉ်းစားပြီးမျက်ရည်ကျအားတဲ့ချိန်ကျရင်ကျွန်တော်တို့နိုင်ကွက်လောက်ချိန်ရရင်နိုင်ကွက်ထိုင်ပြီးစဉ်းစားငါဘာဂုနာရီလုပ်ခဲ့လဲငါဘဝမှာအဲ့ဒါကြီးစဉ်းစားပြီးဘသူဒုက္ခပေးခဲ့လဲဘာတွေလုပ်ခဲ့လဲအဲ့ဒီပေါ်မှာကျွန်တော်တို့ယူဂျိုးမရဖြစ်ပြီးအလတ်ထံတော်ပါမှာဒူဟာတောင်းရမယ်သူတို့အတွက်လဲဒူဟာလုပ်ပေးရမယ်ဘသူကျွန်တော်တို့ဒုက္ခပေးခဲ့လဲသူတို့အတွက်မဖိရတ်အတွက်သူတို့အတွက်တို့တက်ဖို့အတွက်ဒူဟာလုပ်ပေးရမယ်ဒါကျွန်တော်တို့ရဲ့ဒါဟဒီစ်ပေါ်မှာအမလုံးမဲ့ဒါကျင့်စဉ်နေပဲနဂျာတ်ရဖို့အတွက်လွတ်မြောက်မှုရဖို့အတွက်ဒါလမ်းစာတွေတမန်တော်ကြီးဆလ္လာလာဟ်တအာလာအလိုင်ဝါဆလမ်ကကျွန်တော်တို့ကိုတင်ပြဘာကြောင့်လဲဆိုရင်ငိုတယ်ဆိုတာကလူကငိုခြင်းတိုင်းလဲငိုလို့မရဘူးသူတပြည့်မျိုးသားတွေပေါ့မျိုးသမီးတွေကတော့ငိုခြင်းတိုင်းငိုလို့ရတယ်တခါတလေကျရင်နဲတယ်ငိုခြင်းတိုင်းငိုလို့မရတဲ့ဟာနည်းနည်းလေးမဝဲပေးဦးပြောလိုက်မျက်ရည်မိเจ้าမျက်ရည်တွေကျလာမယ်အဲ့ဒါတွေရှိတယ်အီလာမာရှာလာကောင်းတဲ့မျိုးသမီးတွေလည်းအများကြီးရှိပါအဲ့ဒါကိုမဆိုလို့အဲ့တော့ငိုခြင်းတိုင်းငိုလို့မရငိုခြင်းဆိုတာကအီခတီယာရီဖေလ်မဟုတ်ဘူးကျွန်တော်တို့လုံနိုင်တဲ့လက်ဝဲမှာရှိတဲ့ကျွန်တော်တို့ရဲ့တော်ရဒီမဟုတ်ဒါအလ္လာဟ်ဘက်ကချီးမြှင့်တာပဲတချို့ရှိတဲ့လုံးဝမငိုတော့နှလုံးသားကြောက်ခဲဖြစ်သွားနှလုံးသားမှာလိုက်ဇီကီတွေနဲ့လွမ်းမိုးနေမယ်ဆိုရင်အဲ့ဒီမျက်ရည်ကအဲ့ဒီနှလုံးသားရဲ့အစရကမျက်ရည်ကျနှလုံးသားမာသွားပြီဆိုသူရှင်းမှာဘလောက်ပဲ
လောက်ပဲ emotional life လာပါသည်သူမျက်ရည်မကျအဲ့လိုမာတဲ့လူတွေကျွန်တော်တို့လည်းတွေ့ဘူးတယ်အလ္လာဟ်ထိန်းသိမ်းစောင့်ရှောက်လို့မှာemotional life ကျွန်တော်တို့မှာကအခုလိုငိုခြင်းဆိုတာကဒါအလ္လာဟ်ရဲ့ဒါဖဇလ်ပဲချီးမြှင့်ခြင်းပဲအဲ့ဒီအတွက်ကြောင့်သမန်မြတ်ကြီးဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကတီးလို့ငါရဲ့အွမ်မတီကငိုခြင်းတိုင်းလဲငိုလို့ရမှာမဟုတ်ဘူးဆိုတော့ဘာတင်ပြလိုက်လဲဆိုတော့ကျွန်တော်တို့အခုလိုရှော့ပေးလိုက်တယ်ဖိုင်လမ်တဘကူဖတဘာကောမငိုတိုက်ရင်လဲငိုတဲ့ရုပ်ကိုပဲဖန်တီးလိုက်လာကျွန်တော်တို့ခွင့်လို့မငိုရမယ်အဲ့လိုငိုမဲ့ရုပ်ကိုကျွန်တော်တို့ဖန်တီးယူရမယ်အဲ့တော့ဒါတော့ဘယ်သူမှဆိုလုံးနိုင်တယ်တဲ့ဆရာကြီးကပါပြောလဲဘနာကယ်ဖကီရိုကဟမ်ဘေးစ်ဂါလစ်ဘနာကယ်ဖကီရိုကဖကီရ်ဆိုဒီနီယာမှာအလ္လာဟ်ဝါလာရီပြောတာဘနာကယ်ဖကီရိုကဟမ်ဘေးစ်ဂါလစ်तमाशाए अहले करम देखते हैं अल्लाह अकबर तमाशाए अहले करम देखते हैं एरो दुनिया में शीरे बादशाही त्याव को त्याव लाओ गेदारी को छीमिए ने सुरा बा छीमिए ना ले फकीरों का भेष बनाने वालों को चलो अगुलोဆင်းရဲသားတယောက်လိုဘာလိုဖကင်းလိုတွားပြီးတော့ဘယင်းထန်တော်ဘောက်တွိုင်းတကယ်ဆင်းရဲသားမဟုတ်ရင်လည်းပဲသူလည်းပေးလိုက်တာပဲအဲ့လိုပဲကျွန်တော်တို့ကအကယ်တကယ်မငိုဘဲနဲ့ငိုတဲ့ရုပ်ကိုဖန်တီးပြီးတော့ကရီမ်နေအားလုံးရဲ့ကရီမ်အလ္လာဟ်ဂျလဂျလာလူအမ္မနဝါလူဟူရဲ့ထန်တော်ဘာမှာမျက်ရည်လေးကျမယ်ဆိုရင်အဲ့ဒီကရီမ်ကဘယ်လိုဆက်ဆံလဲဆိုတာကျွန်တော်အထူးတစ်ပြည့် definition လုံးစရာမလိုတော့ဘူးတောက်လျှောက်လုံးလာပြီးသွားပြီအဲ့တော့ this မှာအခုလို့ကျွန်တော်တို့ဖတ်ခဲ့တဲ့ istighfar နဲ့ပတ်သက်ပြီးတော့အပြည့်စုံအလိုသဘောတွေကိုကျွန်တော်တို့နည်းနည်းလေးလေ့လာကြမယ်ပြီးသွားလို့ရှိရင် inshallah ကျွန်တော်တို့ညီကုန်းချုပ်မယ်မလဇီမလ် istighfar များလုပ်တာကို lazim al istighfar လို့ခေါ်တယ် istighfar များလုပ်အောင်တွိုင်းလိုင်းနဲ့လုပ်နေမှာ tasbih ကင်ပြီးတော့ဖတ်တာကိုပဲပြောတာတွိုင်းလိုင်းနဲ့ဂုဏကိုတတိယရပြီးတော့ istighfar လမ်းမှာတွေ့တဲ့လန်ကင်းတို့အပေါ်မှာဂုဏပေါ်မှာ istighfar အဲ့လိုပဲဂုဏအရီကိုစဉ်းစားပြီး istighfar အဲ့လိုပဲအတောအတ်တွေမှာအမလီဘာဒတ်တွေမှာပေါ်ရောမှုတွေဖြစ်နေမယ်အဲ့ဒီပေါ်မှာ istighfar လောရှိမြတ်ကအခုလို istighfar လုပ်မယ်ဆိုရင်တဲ့ဒီခေတ်မှာအားလုံးtension နေဖြစ်နေကြတယ်လမ်းနေပိတ်ဆို့နေတယ်ဖတ်ကပိတ်ဖတ်ကသူ့ဘဝမှာလမ်းကြောင်းနေပိတ်နေများစုပရိရှန်ဖြစ်နေတချို့စီးပွားရေးမှာတချို့အိမ်နောက်ရေးမှာတချို့ဘဲမှာဆရာကြီးလမ်းစာရှာလို့မတူလမ်းစာပိတ်နေပြီ istighfar ဖတ်ပါလမ်းစာရှိတယ်ကျွန်တော်တို့မလုပ်တာ istighfar ဖတ်များ istighfar ဖတ်မာမာမတ်အစ်ဘ်အမ်ဘလ်ရာမတ်တူလာအလိုင်ကိုလိုနာမည်ဆိုင်ရလူတယောက်နဲ့နန်ဘိုင်နာမည်လောက်တဲ့လူတယောက်နဲ့တပ်တွေ့တော့ရုတ်တရက်ရောက်သွားတာသူ့မေးတယ်ဘာဒီဆိုတော့သူပြောတယ်ကျွန်တော်ဘဝမှာအတိတ်တစ်ခုပဲရှိတယ်ဒီခေတ်ကအီမာမ်ကြီးနဲ့တွေ့ချင်တယ်ကျွန်တော်ယုံနေသူနဲ့ကျွန်တော်နဲ့တစ်ခေါက်ရအောင်ဇီယာရက်လုပ်ကျွန်တော်သူ့ဇီယာရက်လုပ်မယ်ဆိုပြီးတော့မင်းဘာကြောင့်အဲ့လောက်ဒီမင်းယုံနာလဲကိုသူပြောကျွန်တော် istighfar ဖတ်ရင်ကျွန်တော်ဒီနေ့ဒီချိန်ဒီ istighfar ကိုကြောင်းခံပြီးတော့မရတာဘာမှမရှိဘူးတဲ့ဒီဟာလဲကျွန်တော်ရကိုရမယ်လက်ရှက်သူကတောင်းတာတယ်အလ္လာဟ်ကျွန်တော်ကိုချီးမြှင့်မယ်အဲ့တော့အီမာမ်ဆပ်ရာမတူလာလီကပြောတယ်ငါပဲအာမတ်အစ်ဘ်အမ်ဘလ်ဆိုတာကအလ္လာဟ်ငါ့ကိုမရှိကိုပို့လိုက်တာကြည့်အကြောင်းကြောင့်ဒီမှာအာမတ်အစ်ဘ်အမ်ဘလ်ကအခုလိုသူနဲ့တွတ်ဆုံသွားတယ်အဲ့တော့ istighfar မှာမရတာဘာမှမရှိဘူးလို့ရှင်းတဲ့ခင်ကျွန်တော်တို့အားလုံးကိုချီးမြှင့်ပေးနာလို့ပါစေဝမင်ကုလ်လီဟမ်မင်ဖရဂျာومن كل هم فرجا هم سورة باو كورال هم سورة tension go kor اللهم إني أعوذ بك من الهم والحزن نماز بيدا عري دعاء تاوان كولونغين تاوان اللهم إني أعوذ بك من الهم والحزن وأعوذ بك من العجز والكسل وأعوذ بك من البخل والجبن وأعوذ بك من غلبة الدين وقهر الرجال وشماتة الأعداء
အဲ့ဒါတွေကိုကျွန်တော်တို့ဓမ္မစပီတိုင်းဒီဒူအာတွေမွန်နာဂျာတေမကဘူလ်မှာရှိတယ်ကျွန်တော်တို့ဖတ်ရမယ်တောင်းအဓိပ္ပာယ်တွေအရင်လေ့လာရမယ်ပြီး feeling နဲ့တောင်းခံစားချက်တွေနဲ့တောင်းရှင်းမှမြင်ကွင်းကိုချပြီးတောင်းပိတ်ကားကိုရှင်းမှမြင်နေဆိုပြီးတော့အဲ့ဒီအနေထားနဲ့တောင်းအလ္လာဟ် istighfar မှာအလ္လာဟ်ဘာချီးမြှင့်မလဲဒုတိယစုဘာချီးမြှင့်မလဲဆိုရင် tension ပျောက်သွားမယ်တကူက istighfar ဖတ်နောက်တကူက fika ကိုလေ့လာ fika ဖတ် fika ဒီညက်အတိတရားကိုရအောင်ယူဒီနေ့ fazail နောက်ပဲလိုက်နေတယ် masail ဒီနဲ့ပတ်သက်တဲ့အတိတရားတွေကျွန်တော်တို့မှမရှိဒီနဲ့ပတ်သက်တဲ့အတိတရားရှိတဲ့လူက tafakkur fi din လို့ခေါ်တယ်အဲ့ဒီမိုင်ဒန်မှာရှိနေတဲ့လူကတော့ဒါသူဘယ်တော့မှ tension မဖြစ်ဘူးဒါအီမမ်ဆပ်အီမမ်ဘူနီဖာရာမတ်တူလာလီကိုလောရှမြတ်ဆာဘီရှီယန်ချီးမြှင့်လိုက်တဲ့ပထမဆုံးဟဒီစ်ပဲအီမမ်ဆပ်ရာမတ်တူလာလီမိမိရဲ့ဖေနဲ့အတူတူမက္ကာရွှေမြို့တော်ရောက်တော့အဲ့ဒီမှာလူအုပ်စုတစုထိုင်ပြီးတော့ဟဒီစ်ပတ်နေတော့အဲ့ဒီရှေ့ကိုဘယ်လိုမဆိုသွားလိုက်တယ်သွားပြီးတော့ဆာဘီရဲ့ရှေ့မှာထိုင်လိုက်တယ်အဗ်ဒူလာဘင်ဟာရစ်အဇတ်အဇူဘိုင်ဒီရဒီအလ္လာဟူတာလာနူရှီကိုရောက်သွားတယ်ထိုင်ဝိုင်းမှာဆရာဟဒီစ်တင်ပေးနေတဲ့ဆာဘီကအဲ့ဒီဆရာကိုလည်းကြည့်ခွင့်လည်းရတယ်ဟဒီစ်နားထောင်ခွင့်လည်းရတယ်အဲ့ဒီဟဒီစ်ပထမဦးဆုံးဟဒီစ်ဘာဟဒီစ်လဲဆိုရင်မန်တဖက္ကဟဖီဒီနလ္လာဟီကဖာဟူအလ္လာဟူဟမ်မဟူဝရဇကဟူမင်ဟိုင်ဆူလာယဟ်တဆစ်အောကမာကာလဆလ္လာလ္လာဟူအလိုင်ဝါဆလမ်အကျဉ်းသူဟာတဖက္ကူဖီဒီန်အလ္လာဟ်ရဲ့ဒီန်တာဒနာကိုသဘောပေါက်တဲ့အတိတရားတွေသူ့အနေနဲ့ရရှိသွားပြီဆိုရင်နောက်အဒီစပုတ်လည်းရှိတယ်လီမန်ယူရီဒ်လာဟူဘီခိုင်ရန်ယူဖက္ကူဖီဒီန်အလ္လာဟ်ဘဒုကိုလက်ခံလဲသူ့ဖီကာချီးမြှင့်မယ်အလ္လာဟ်ကفقيه واحد نشد على الشيطان من ألف عابدي عابد أياو تتاون تنياما سولي فقيه تياو غا أري تتاون بوما لومو ريلو شيطان غا أري فقيه تياو غو تو من لينا يمو عابد أياو تتاون تو ألا أتالي ليلم قال يسوي تفكو في الدين ini channel ya siya tekhenjiri akabiri tafakku fi din ja gabalo ma lomu ne Allah chizu ne Allah chimien har Maulana Mufti Muhammad Taqi Usmani sahab damat barakatumul aliya အဲ့တော့နောက်တစ်ဆရာတခင်ကြီးတွေရှိတယ်လောရှမြတ်တို့ရဲ့အေးရဝတကျွန်တော်တို့ဘုံမှာအဖီယတ်နဲ့တကွာကြာရှိချင်းမြင့်ပေးနေမှာပါစေအခုဆရာကြီးတပါကျဲတပွင့်ကျွေသွားပြီလောကတလောကလို့ပြောရင်မမဘူးအခုဆုံးသွားတဲ့ဆရာကြီးကရှိုက်ကုလ်ဟဒီစ်ရှိုက်ကုလ်တဖ်ဆီရ်ရှိုက်ကုလ်ဖီကာနာကကျွန်တော်တို့လုံးဝဒီထဲမှာလုံးဝဘာမှပို့ပြောစရာဦးမလို့တာအဲ့လိုပဲသူနဲ့ပတ်သက်ပြီးမိတ်ဆက်စရာဦးမလို့တာလာမယ့်ရမဇန်မှာကျွန်တော်အများကြီးစေဖာဒါလုပ်ခွင့်ရရှိခဲ့တယ်ဆရာတခင်ကြီးရဲ့ဘယာနာတင်နဲ့တဖ်ဆီရ်တင်နဲ့အဲ့တော့ဆရာကြီးအနေနဲ့ပိုက်ထည့်ပြီးတော့ပြောပြီးတဖ်ဆီရ်လုပ်တာငါအသက်ရှူနေတဲ့ရွေးတော့ကုရ်အာန်တဖ်ဆီရ်မဖြစ်ဘူးဆိုတာဒါလုံးဝဒါမဖြစ်နိုင်တဲ့ကိစ္စလောရှမြတ်တခင်ဂျန်နတ်တုလ်ဖီရ်ဒေါစ်မှာမြင်မာတဲ့အစင်တန်းတွေချင်းမြင်ပေးတဲ့နာတော်ပါလေဆရာတခင်ကြီးရဲ့ညဘယန်တပုတ်ကိုနားထောင်နေနေပါသိရလဲဆိုလို့ရှိရင်ဖဂျာနမတ်ကိုမလွတ်ဖို့အတွက်ဆရာကြီးအနေနဲ့ကျွန်တော်တို့ကိုတိုက်တွန်းသွားတယ်ဖဂျာနမတ်ကိုဖတ်ပါတဲ့ဖဂျာနမတ်ကိုဒါဖတ်ပါတော့မနက်ဆိုတာကလူဟာမနက်ကျရင်လူတယောက်ကျမ်းမာရေးမကောင်းတဲ့လူတယောက်ဒီတိုင်းရိုးရိုးတာမန်လူတယောက်ကျမ်းမာရေးမကောင်းဘူးဆိုရင်တော့မှသူ့မနက်ကျရင်ခဏလေးအဲ့ဒီမနက်မိုးလင်းအချိန်မှာခဏသူ့ပေးမအိပ်ပါနဲ့တဲ့နမတ်ဖတ်တာမဖတ်တာဒါတဏှာမှာလေဒါဟိုတက္ကဏထဒါပေမဲ့သူပေးမအိပ်ပါနဲ့တဲ့အဲ့ဒီအချိန်သူမအိပ်နောက်ဆုံးသူ့အနေနဲ့ကျမ်းမာရေးအဲ့ဒီအချိန်မှာလောရှိမြတ်သူ့ပေးမယ်ဆိုတော့ကျွန်တော်တို့ဒီနေ့ဖဂျာအချိန်မှာအိပ်တယ်အိပ်တော့ကျမ်းမာရေးတွေမရဘူးအဲ့ဒီအတွက်ကြောင့်ညကိုဘာအီဘာဒတ်ပဲလို့ညကိုတာဂျွတ်တဏှာလုံးမဲ့ဖတ်ဖတ်အကယ်ဖဂျာမဖတ်ဘူးဆိုအဲ့ဒီတာဂျွတ်ကကျွန်တော်တို့ဂျန်နတ်မပို့ဂျဟန်နမ်ကိုပို့လိမ့်ဖဂျာကအရေးကြီးတယ်အရေးကြီးတဲ့ important အလုပ်ကိုကျွန်တော်တို့ကလုပ်မယ် urgent အလုပ်တွေကိုကျွန်တော်တို့မလုပ်ဘူး important အလုပ်တွေကိုကျွန်တော်တို့လုပ်ရမယ်အဲ့ဒီအတွက်ကြောင့် first ရဲ့တာဝန်တွေကိုကျွန်တော်တို့ကြည့်ရမယ်မနေ့မိုးလင်းကိုမထားတဲ့လူကတော်တော်လေးဒါကန်ဆူတယ်လောရှမြတ်တခင်ကျွန်တော်တို့အားလုံးကိုဒါအထူးပဲချီးမြှင့်ပေးတဲ့နာတော်မူပါစေအခွင့်အဲ့တော့ဒီ hadith ကိုအီမမ်ဘူနီဖာရာမတ်တူလာလီကိုလာကချီးမြှင့်ခဲ့လူယတန်တာဘီဒါရီဝါယတန်တာဘီဖြစ်တဲ့ကျွန်တော်တို့ရဲ့အီမမ်ကဆာဘီပေါင်း90လောက်ရှိနေစာဖတ်ခဲ့တယ်အဲ့သူ့ရဲ့တပည့်တပန်းနေထဲမှာအခုလိုဒီဆစ်ဆီလာထဲမှာဟန်ဖီဆစ်ဆီလာထဲမှာအော်ရှာဖီမာလီကီအမ်ဘလီထဲမှာဒီနေ့ကဘာပေါ်မှာဖီကာပညာရှင်နေလွမ်းမိုးနေတဲ့ဖီကာပညာရှင်နေတဖကုဖီဒီနီပိုင်းရှင်နေအခုကျတဲ့ပွင့်ကျွေသွားပြီလောရှမန်တခင်တားစီမြေဆက်မှာအဲ့လိုပဲဆရာတခင်ကြီးရဲ့တပည့်တပန်းနေမှာအခုလိုပဲ
ဆရာသခင်ကြီးရဲ့မူဝါဒတွေကိုဆက်လက်ပြီးတော့ဣတိမရွေးဖြန့်ချီနိုင်တဲ့ဆရာသခင်ကြီးရဲ့အာဒီတတွေရှိခဲ့မယ်အဲ့ဒါတွေအားလုံးကိုရှေ့ဆက်ပြီးတော့ဆက်မပြတ်လောက်ဆောင်ဖော်ပြနိုင်တဲ့ခွင့်ရတွေကိုလည်းလောရှမဲ့ချီးမြှင့်ပါစေကျွန်တော်တို့ဆရာသခင်ကြီးအတွက်ကျွန်တော်တို့အနေနဲ့ကိုလိုလာ3ချိန်လောက်ဖတ်ပြီးတော့အစ္စလှုပ်တဲ့နဲ့ဒူဟာထဲမှာတတိယတဲ့နဲ့သူတို့ရဲ့ files ကျွန်တော်တို့ရမယ်ရူဟာနီ files ရလိမ့်မယ်သူတို့ကျွန်တော်တို့ရဲ့အစ္စကိုမလိုလားဘူးသူတို့မှအလ္လာဟ်အများကြီးပေးခဲ့တယ်ကမ္ဘာလောကမှာအများကြီးသူတို့လုပ်ခဲ့တယ်သို့တော့သူတို့အတွက်ကျွန်တော်တို့ဖတ်ခွင့်ရတယ်ဆိုတာကျွန်တော်တို့ရဲ့အာခိရတ်အတွက်ကောင်းစားမယ်ကျွန်တော်တို့မဂ်ဖီရတ်အတွက်ဒါအလုပ်ဒါအကျုံးဝင်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒါဟုတ်ကျွန်တော်တို့တင်ပြထားတယ်လောရှမဲ့တခင်အားလုံးကိုနားလဲသဘောပေါက်နိုင်တဲ့ခွင့်ရချင်းမြင်ပေးကြလို့ပါစေမူလာလီကာရီရာမတ်တူလာလီကအလ်ဟမ်ကိုတင်ပြဟမ်မွန်ဆိုတာဘာလဲဟူအလ်ဂမ်မူဟမ်ဆိုတာကတော့ကဘယ်လိုတော့ကမျိုးလဲအလ္လဒီယူဇီဘူလ်အင်ဆန်လူဟာတခါတည်းအဲ့ဒီထဲမှာဟမ်တန်ရှင်ဖြစ်လာပြီးဆိုရင်လူကခန္ဓာကိုယ်ကျမ်းမာရေးကတစ်ချက်တည်းတခါတည်းပြိုသွားတယ်လို့ပဲခန္ဓာကိုယ်ကြီးပြိုဆင်းသွားတယ်လို့ပဲတဲ့ခန္ဓာကိုယ်ကြီးကတခါတည်းပြိုဆင်းသွားတယ်လို့ပဲဟိုကျွန်တော်တို့အသားတုံးတုံးကိုရေကနွေးထဲမှာထည့်လိုက်ဘယ်လိုနူးသွားလဲအဲ့လိုပဲခန္ဓာကိုယ်တစ်ခုလုံးကပျော့ဆင်းသွားတယ်တခါတည်း tension ဖြစ်လာပြီဆိုရင်လူတစ်ယောက်ကပင်မခံနိုင်တဲ့လောက် tension မခံနိုင်ဘူးမှတ်တာ tension မခံနိုင်ဘူးပင်မခံလိုက်မယ်ဘယ်လောက်ပဲအလုပ်လောက်ရပင်မခံလိုက်မယ်တို့တော့ tension လူတစ်ယောက်ကပုံမှန်ဒါမခံနိုင်ဘူးဒါတဘာဝပဲဒါကိုဆရာတခင်ကြီးနဲ့တင်ပြတယ်ဝလ်ဟွဇနူလိုင်ဆာကဒါလီကာဟွဇနကဟမ်ထပို့ပြီးတော့ပြင်းတယ်ဟွဇနဆိုတာကအဲကြောင့်ကျွန်တော်တို့ကလောရှမြတ်ထန်တော့ဘာကနေပြီးတော့ခုနဒူအာကိုတောင်းရမယ်အစ္စတစ်ဖာဖတ်ရမယ်အစ္စတစ်ဖာရဲ့ဘာရကတ်နဲ့အလ္လာဟ်အဲ့ဒီဟွဇနကိုဟမ်ကိုနခုလုံးကိုလောရှမြတ်ဖယ်ရှားပေးတနာတော်မူမှာဖြစ်တယ်တဲ့ tension ပျောက်သွားမယ်ဆိုတော့ရဒဘူဘက်ဆစ်ဒီကရဒီအလ္လာဟူတာလာနူကိုတမန်မြတ်ကြီးဆလ္လာလာဟူတာလာအလိုင်ဝါဆလမ်ဘာပြောခဲ့လဲလာတဟဇန်အင်နလ္လာဟ်မအနာကုရ်အာန်မှာဝလီသူတော်စင်တွေကိုအလ္လာဟ်ဂရီပေးနေတယ်အီမန်နဲ့အစ္စတိကာမတ်ချီးမြှင့်မယ်အဲ့ဒီအီမန်နဲ့အစ္စတိကာမတ်အီမန်ပေါ်မှာအစ္စတိကာမတ်ရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေဂျန်နတ်ရောက်လို့ရှိရင်အလ္လာဟ်ဘာပြောနေလဲဝလာတခါဖူဝလာတဟဇနူအလာအင်နအောလီယာအလ္လာဟ်လာခေါဖ်အလိုင်ဟင်ဝလာဟွမ်ယဟဇနူန်الذين آمنوا وكانوا يتقون ဆိုပြီးတော့ဟမ်ကိုဟွဇနကိုနှစ်ခုလုံးနဲ့လောရှမြတ်တခင်ကျွန်တော်တို့ကဒါဖယ်ရှားပေးမှဖြစ်တယ်အဲဒါကြောင့်တောက်ဘာလို့လို့ရှိရင်ကျွန်တော်မြတ်ကုရ်အာန်ကဂရိပေးတယ်အင်နလ္လာဟ်ယူဟစ်ဘူတ်တဝါဘီနာဝယူဟစ်ဘူလ်မုတတဟီရင်တငယ်ချင်းတယောက်ကနောက်တငယ်ချင်းတယောက်ကိုဒုက္ခရောက်နေတာကိုဘယ်လိုလုပ်ကြည့်ရမလဲအနေနဲ့များတော့သူကူညီမှာပဲဟာလာပါကွာတကယ်ချင်းမင်း tension မင်းနဲ့လာငါတို့ရှိတယ်လားကြည့်ထိလိုက်မယ်လားဆိုပြီးတော့သူဘယ်လိုမဆိုသူတို့တကယ်ချင်းချင်းတယောက်ကိုတယောက်ကယ်လိုက်တယ်လို့ပဲဝလီသူတော်စင်နေဆိုတာအလ္လာဟ်ရဲ့ဝလီဆိုတာအလ္လာဟ်ရဲ့တကယ်ချင်းနေအလ္လာဟ်ရဲ့ချစ်သူတွေအဲ့ဒီချစ်သူကိုဘယ်လိုလို့အလ္လာဟ်ကအခုလိုတောကားတွေထဲမှာနင်မွန်းစေမလဲတဲ့စဉ်းစားကြည့်အဲ့ဒါကြောင့်ကျွန်တော်တို့ istighfar လုပ်မယ်ဆိုရင်အဲ့ဒီတောကားတွေကနေလာကျွန်တော်တို့ကိုဖယ်ရှားပေးမယ်ဝရဇကဟူမင်ဟိုင်ဆူလာယဟ်တဆစ်မုစတဂဖီရင်တာယီဘင်တောဘာလုပ်တဲ့လူတွေ istighfar ဖတ်တဲ့လူတွေကိုလောရှမြတ်ကအခုလိုမမျော်လင့်မဲနဲ့မမှန်းထားတဲ့နေရာတွေကနေပြီးတော့ရိုဇီရိတ်ခါတွေကိုချီးမြှင့်တယ်ရိုဇီရိတ်ခါတွေကိုချီးမြှင့်တယ်ကျွန်တော်တို့ဝလီသူတော်စင်တွေအကြောင်းအများကြီးလာရှိတယ်ဘယင်နေရဆလာပြီးခြေတော့ကန်ပြီးတော့အခုလိုဒုနီယာရဲ့ဝေယဝိဆတွေသူတို့လက်ဆောင်တွေလာပေးတယ်အဲ့တော့ဒီဥစ္စာကိုကျွန်တော်တို့ကဒါတကွာရဲ့နေမတ်တွေပဲဒါတကွာပေါ်မှာအလ္လာဟ်ချီးမြှင့်တဲ့နေမတ်ဒါငိုတဲ့လူတွေကိုအလ္လာဟ်ချီးမြှင့်တယ်တောဘာလုပ်တဲ့လူတွေ istighfar လုပ်တဲ့လူတွေအဲ့လိုပဲနာဒီမင်းလို့ခေါ်တဲ့ယူဂျိုမယဖြစ်တဲ့လူတွေ istighfar နဲ့တောဘာပေါ်မှာရတဲ့နေမတ်တွေအဲ့ဒီပေါ်မှာတမန်တော်ကြီးဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ရဲ့ချီးမြှင့်ထားတဲ့နေမတ်တစ်ခုဒီမှာကျွန်တော်တို့တင်ပြတမန်တော်ကျွန်တော်တို့အားပေးစကားတစ်ခုပြောသွားတယ်အလ္လာဟ်ကျွန်တော်တို့ကိုချီးမြှင့်မယ်တဲ့မေရကာကျမ်းစာမျက်နှာ135အတွဲ9မှာရေးထားတယ်ဒီအာယတ်ရဲ့တပ်ဆီလ်ထဲမှာပဲဒီဟာဒီစီရဲ့တပ်ဆီလ်ထဲမှာပဲမူလာလီကာရီရာမတ်တူလာလီတင်ပြတယ်ဖနုဇီလူမန်ဇီလတ်အလ်မုတ္တကီန်တမန်တော်မရှိတယ်တဲ့
taqwa tayane nire lurigu Allah shimega istighfar lode lurigu Allah shimega muttaqin ye asinangu pime taqwa tayane nire luriye asinangu da tu yame ومن يتق الله يجعل له مخرجا ويرزقه من حيث لا يحتسب ومن يتوكل على الله فهو حسبه ثانوي رحمة الله عليه دي آيات دوه لو دبوريغو بلو بيان ليه سوين الله شميغو چاو مي الو بي الله يه الله تمت هاري تقوى تيابو ما يدي مي سوين تو الله شميغا اقولو لومياو كوين چيمي مي لانزاري پوين بي ميမမျော်လင်းတဲ့နေရာကနေရိုစီရိတ်ခါကိုချင်းမြင့်မယ်အဲ့လိုပဲတကွာရဲ့အကိုင်းလက်တစ်ခုကဘာလဲဆိုတော့တဝကုလ်လို့လည်းခေါ်တယ်အလ္လာဟ်ကိုအားကိုးခြင်းအလ္လာဟ်ကိုပဲအားကိုးခြင်းအီယာကနစတအင်တဝကုလ်အဲ့ဒါမှာဝမန်ယတဝကလ်အလာအလ္လာဟ်ရဘ္ဘနာအလိုက်ကတဝကလ်နာအဲ့ဒါရီတဝကုလ်အဲ့ဒီတဝကုလ်မဟုတ်ပြီလားသူ့ရဲ့အခုလိုတောကဟူတဲ့အားလုံးကိုဖြည့်ရှင်းဖို့အတွက်အဲ့ဒီတဝကုလ်တကွာရဲ့အကိုင်းလက်တစ်ခုဖြစ်တယ်သူကလုံလောက်ပါတယ်လို့သာနွေရာမတူလာလေးကကျွန်တော်တို့သစင်အားပေးစကားတွေချင်းမြင့်တယ်အဲ့ဒါကြောင့်မုတ္တကီတကွာတရားနဲ့နေတဲ့လူတွေကိုအလ္လာဟ်ကိုကြောက်တဲ့လူတွေကိုဂရိပေးထားတဲ့အတိုင်းပဲတမန်တော်ဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကမိမိရဲ့အွမ်မတ်မှာရှိတဲ့ဂုဏဂါတွေဂုဏလုံးမိသွားတဲ့ပုဂ္ဂိုလ်တွေအစ္စတစ်ဖာလုပ်လို့ရှိရင်တောဘာလုပ်လို့ရှိရင်အလ္လာဟ်ကဒီအခွင့်အရေးတွေချင်းမြင့်မယ်လို့တမန်တော်ဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကျွန်တော်တို့ကိုအားပေးစကားတွေဒါချင်းမြင့်ထားတယ်ဟာဖစ်အဗ်ဒူလ်ဝလီဘဟရိုင်ချီရာမတူလာလီဆိုတာဒါကီမလူမတ်ရာမတူလာလီကိုရေးတယ်ကျွန်တော်အချိန်လေးမကောင်းဒါပေမဲ့ကယာမတ်နေ့ကျရင်ကျွန်တော်ဘယ်လိုအချိန်နေနဲ့ထားမလဲမသိဘူးလို့ရေးတော့ဆရာကြီးကပြန်ပြီးတော့ဖြေတိတ်တယ်ဘာမှစိတ်မပူပါနဲ့တဲ့ခင်ဗျာကေကာမီလီရဲ့အုပ်စုထဲမှာမပိုင်တော့မှတိုင်ဘင်းတော့ဘာလုပ်တဲ့အုပ်စုတွေထဲမှာပါသွားမယ်ဆိုရင်လည်းဒါတော်တော်ကြီးကျယ်တဲ့နေမတ်ပဲလို့ဒီနေရာမှာအားပေးစကားတွေချင်းမြင့်ခဲ့တဲ့ဇတ်မော်လာရူမီရာမတူလာလီကျွန်တော်တို့ကပမာလေးတစ်ခုနဲ့ရှင်းပြတယ်ပန်းရဲ့ကြားထဲမှာရှိတဲ့အဆူအဲ့ဒီအဆူကအကယ်သူ့ပန်းရွက်တွေနဲ့မအုပ်ထားဘူးဆိုရင်လူတကာကအဲ့ဒီအဆူကိုမုန်းလိုက်မယ်တဲ့အမြစ်ကနေခွာပြီးတော့တခါလေလွတ်ပစ်လိုက်လိမ့်မယ်ဒါပေမဲ့အဲ့ဒီပန်းရဲ့ထဲမှာပန်းရွက်တွေထဲမှာအုပ်နေတော့ဒီအဆူဟာလေသူ့နေရာနဲ့သူတန်ဖိုးရှိသွားတယ်လို့ပဲတဲ့ကျွန်တော်တို့ဘဝကလည်းအခုလိုပဲအလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကိုအခုလိုပဲကျွန်တော်တို့ကဒါကန်တာလို့ခေါ်တယ်ကျွန်တော်တို့ကအခုလိုကျွန်တော်တို့ကာမီလင်းတိုင်ဘင်းနဲ့အုပ်စုထဲမှာကျွန်တော်တို့ပါဝင်အောင်ပြုလုပ်ရမယ်အလ္လာဟ်ဝါလာတွေရဲ့အနားမှာတွားပြီးတော့နေမယ်ဆိုရင်ကျွန်တော်တို့အဆူခလုတ်တစ်ခုကအဆူပင်တစ်ခုကအခုလိုပန်းနေနဲ့အုပ်သွားတဲ့ပုံမှာကျွန်တော်လည်းပဲလက်မဲ့ဘယ်တော့မှဖြစ်မှာမဟုတ်ဘူးလို့ဆရာတခင်ကြီးကအကျယ်တွင်းတင်ပြတာလေကျွန်တော်တူချုံပြီးတင်ပြတယ်နောက်ဆုံးမှဆရာကြီးတင်ပြတယ်ဟွမုလ်ဂျူလာဆာလာယရှကာဂျလီဆူဟွမ်တို့နာမှာထိုင်တဲ့လူတွေကိုအလ္လာဟ်ကဘယ်တော့မှလက်မဲ့မလုပ်ဘူးအင်နဂျလီဆဟွမ်ယန်ဒရီဂျူမာဟွမ်ဖီဂျမီမာယတဖဒလ်လာဟူဘီဟီအလိုင်ဟီမကရမ်လဟွမ်အလုလာအလ္လာဟ်ဝါလာဆာလီဟင်သူတော်စင်ရဲ့ဆိုဘတ်မှာနေတဲ့လူတွေကိုအလ္လာဟ်ကသူတို့နဲ့အတူတူပဲမနေ့ကကယာမတ်နေ့ကျရင်လေထားစီမယ်ဘာပြီလားအဲ့တော့ဒါကအလုလာကိုအလ္လာဟ်ကချီးမြှင့်တဲ့အကရမ်ပဲတဲ့ဘာပြီလားဘာကြောင့်လဲအဲ့တဲ့တယောက်တော်တော်အစင်းမြင့်တဲ့အဲ့တဲ့တယောက်လာပြီးဆိုရင်သူနဲ့ပါလာတဲ့သူ့နားမှာရှိတဲ့ကျွန်းလဲကျွန်တော်တို့ကသူနဲ့အတူတူပဲရောပြီးတော့ respect ပေးတယ်လို့မနေ့ကကယာမတ်နေ့ကျအလ္လာဟ်ကမိမိရဲ့အလ္လာဟ်ဝါလာတွေဝလီသူတော်စင်ရဲ့နားမှာနေတဲ့ကျွန်တော်တို့လိုလူတွေကိုလည်းအလ္လာဟ်ရှင်မြတ်ကအခုလိုပဲဒါ respect ပေးမယ်သူ့ကိုလည်းလက်မဲ့လုံးမမဟုတ်ဘူးအလ္လာဟ်ချင်းမြင့်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒါဒီရေးထားတယ်အလ္လာဟ်ရှင်မြတ်တခင်ကျွန်တော်တို့အားလုံးကို istighfar ရဲ့အကျိုးအာနိသင်တွေဒါနားလေသဘောပေါက်ပြီးတော့အဲ့ဒီပုံမှာတေတပန်တဆုံးကျွန်တော်တို့အမလ်ကျင့်သုံးနိုင်တဲ့များမြောင်စွာ istighfar တောက်ပါ istighfar လုပ်ပြီးတော့အလ္လာဟ်ရဲ့ချစ်သူတွေနဲ့အတူတူကျွန်တော်တို့လည်းပဲပါဝင်သွားအောင်အဲ့ဒီအုပ်စုထဲမှာရောသွားအောင်အခုလိုကျွန်တော်တို့ကိုလုံနိုင်တဲ့အခွင့်အရေးတွေချီးမြှင့်ပေးသနာတော်မူပါစေဆရာသခင်ကြီးတို့အစ္စလာလီဆဝပ်လုပ်လိုက်ပါတတ်နိုင်တယ်လို့အခုလိုကျွန်တော်တို့ရဲ့ဆရာသခင်အကြီးကဲတွေဒါကျွေးနေပြီကျွန်တော်လည်းလက်ကျေးဇူးနဲ့နှစ်ချိန်တွေ့ခဲ့တယ်ဆရာကြီးနဲ့နှစ်ချိန်တွေ့ခဲ့တယ်နောက်တလောတော့ကျွန်တော်တို့လေးလာခဲ့တဲ့စာအုပ်တော့အဲ့ဒါလေးကျွန်တော်ပြောပြီးနေကုန်းချုပ်မယ်အဲ့ဒီအောင်များများ share လုပ်ပေးပါဒီအကြောင်းအရာကို
Siya Hazrat Maulana Mufti Zarwar Ali Khan Sahab Rahmatullah Alayhi Rahmatan Wasi'a nya chano clip takku na thong yin ne ba ti ya le so yin Hazrat Maulana Mufti Shafi Usmani Sahab Mufti Taqi Sahab ye aphi pha kin siya ji ya Khatme Nabuwat Kamil ko ye gae chano lu Rabiul Awwal la ma mami la mati hu Taman Nabi sallallahu ta'ala alayhi wasallam ye naw sau nabi phit jaung ko chano lu le la gae de ara ga ri Khatme Nabuwat Kamil de ya be phit de aro ari saau ko jannat ma Hazrat Maulana Mufti Zarwar Ali Khan Sahab diနေ့ဆုံးသွားတဲ့ဆရာကြီးကဘသူ့အမြင်လဲအိမ်မက်ထဲမှာဂျန်နတ်မှာလဲနေတယ်အဲ့ဒီစာအုပ်ယူပြီးလဲနေတယ်တဲ့ဘသူကလဲ Mufti Taqi Sahab ရဲ့ဖခင် Mufti Shafi Sahab Rahmatullah Alayhi ဒီယိုဘန်ရဲ့ Mufti ချုပ်ကြီးတစ်ချိန်တော့အဲ့တော့အဲ့ဒီပုဂ္ဂိုလ်ကအခုလိုလဲနေတော့ဆရာကြီးမနေ့ကဆုံးသွားတဲ့ဆရာကြီးကအဲ့ဒီစာအုပ်ကိုတောင်းနေတဲ့ကျွန်တော်အဲ့ဒီစာအုပ်ပေးလိုက်ပလားဆိုပြီးတော့ဆရာကြီးထင်တာကမာရီဖူလ်ကုရ်အာန်တို့ဘာလို့တခြားစာအုပ်ဖြစ်မယ်လို့ထင်လိုက်တာဘယ်ဟုတ်မလဲအဲ့ဒီစာအုပ်ဖြစ်နေတယ်တဲ့ Khatme Nabuwat Kamil အဲ့ဒီ Khatme Nabuwat Kamil ကိုအလ္လာဟ်ဘယ်လောက်လက်ခံလဲဆိုတာဒီနေရာမှာကျွန်တော်တို့သိရတယ်ဒါကဂျန်နတ်မှာတော့မှအိမ်မက်ထဲမှာအကြီးကဲတွေတွေ့ခဲ့တယ်ဆိုတော့ဒါပေါ်ပေါ်သေးသေးစာအုပ်မဟုတ်ဘူးအဲ့တော့ကျွန်တော်လည်းပဲအလ္လာဟ်ကိုကျေးဇူးအများကြီးတင်တယ်ကျွန်တော်တို့အဲ့ဒီစာအုပ်ကိုလေ့လာခွင့်ရတယ်အဲ့ဒီစာအုပ်နဲ့ပြီးခဲ့တဲ့တလောတုန်းကကျွန်တော်တို့ istifada လုပ်ခွင့်ရတယ်အဲ့ဒီမှာရှိတဲ့ထောက်ထားတွေကျွန်တော်အနေနဲ့တတ်နိုင်ဆုံးဒါပြန်လဲပြီးတော့ကျွန်တော်ကောင်းလို့တင်ပြခဲ့တယ်အဲ့တော့ဒီစာအုပ်ကိုအကြောင်းခံပြီးဒီဆရာတခင်ကြီးတွေရဲ့ files တွေကိုအကြောင်းခံပြီးတော့လို့ရှိမဲ့ကျွန်တော်တို့ဒီ live မှာရှိနေတဲ့ကျွန်တော်ကိုဒီကျွန်တော်ရဲ့ friend တွေပရိသတ်တွေအားလုံးကို inshallah ကျွန်တော်မျှော်လင့်ချက်တစ်ခုကြီးကြီးပိုက်တာပေါ့အလ္လာဟ်အရာတွေကိုအကြောင်းခံပြီး inshallah ကျွန်တော်တို့ရဲ့ဘဝကိုပြောင်းလဲအောင်လုပ်ပေးလိုက်မယ်အဲ့လိုပဲလို့ရှိမဲ့ကျွန်တော်တို့ကို inshallah maghfirat လူငင်းချမ်းသာခွင့်ဆဒကာဂျာရီယာဖြစ်တဲ့အလ္လာဟ်တတ်မှတ်ပေးလိုက်မှာဖြစ်တယ်အဲ့ဒါကျွန်တော်တို့အတွက်တော်ဂုဏ်ယူစရာအကြောင်းအရာတစ်ခုဖြစ်တယ်ဒါအလ္လာဟ်ကိုအများကြီးကျေးဇူးတင်ရမယ်အခုလိုအကြီးကဲတွေရဲ့ဒါ files ကိုကျွန်တော်တို့ရရှိတယ်အဲ့လိုပဲသူတို့တွေ့ဆွာလုပ်မယ်ဆိုရင်သူတို့ရဲ့ Ruhani files တွေကိုလည်းကျွန်တော်တို့ရရှိမှာဖြစ်တယ်လောရှမန်တခင်ကျွန်တော်တို့အားလုံးကိုဆရာတခင်ကြီးကဲတွေကိုတက်ရှိနေတဲ့ဆရာသမားတွေကိုလည်းပဲအထူးတပြည့်တတ်နိုင်ဆုံးတန်ဖိုးထားနိုင်တဲ့အလွန်တန်ဖိုးထားနိုင်တဲ့အခွင့်အရေးချင်းမြင်ပေးပြီးတော့ကွယ်လွန်သွားရှာတဲ့ဆရာတခင်ကြီးတွေရဲ့ Ruhani files တွေကိုလည်းအလ္လာဟ်ထူးပဲချင်းမြင်ပေးနာတော့ပါစေဒါပေမဲ့ဂျန်နတ်မှာမာအလ်အဘရာလို့ခေါ်တဲ့အခုလိုအလ္လာဟ်ဝါလာဒီနဲ့အတူတူအလ္လာဟ်ကျွန်တော်တို့ကိုလည်းရှင်ပြန်ထားစေတဲ့ခွင့်ရည်ချင်းမြင်ပေးနာတော့ပါစေဝါခီလူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်ဂျဇာကုမ်အလ္လာဟ်ခိရ်အစ္စလာမူအလိုင်ကွမ်ဝရဟ်မတုလ္လာဟီဝဘရကာတု